ဟုတ်တယ်ကျမကအဲ့ဟာဖတ်လိုက်တယ်အာကျမတို့မုံအရန်မုံသွားပြီပေါ့နော်မုံကြမှာပဲပြောကြမှာပဲဆိုကျမစိုးရိမ်နေအဲ့တော့လဲကျမ producer ကိုအချိန်ချင်းကျမပြောခေါ်တယ်ပေါ့နော်ဟောမောင်မုံကြမှာနော်တော်တော်ပြောကြအမအဲ့လောက်ထိစိတ်မှုပါနဲ့ relax စိတ်လျှော့စိတ်လျှော့သူတို့အမြန်ပြောတယ်ပေါ့နော်အာလူတိုင်းကတော့ကိုယ်လုပ်တဲ့အလုပ်ပေါ်မှာချစ်စေခြင်းနဲ့ကောင်းတာကိုပဲပြောစေခြင်းတာပေါ့ရှင်သိလားဒါပေမဲ့အခုကပြိသက်တွေကပုံစံပြောင်းသွားပြီအဲ့လိုမျိုးကျမကိုအခုမုံနေထင်တဲ့ဟာတွေဆိုတော့သူကအဲ့လိုမျိုးမခံစားတော့ဘယ်နဲ့ချစ်သွားတာဒေါ်ဘီဘီကြီးကိုချစ်တာဆိုတော့သူတို့ကသူကြီးအောင်ထိလိုက်သေးတယ်အနောက်ကဒေါ်ဘီဘီကြီးတဲ့ဒေါ်ဘီဘီကြီးကိုချစ်တာပေါ့နော်အာအဲ့ဒါပါကျမပြောချင်တာပြိတ္တကဘာမှခံမှန်းလို့မရဘူးသူတို့တကယ်ချစ်ပြီဆိုနှစ်နှစ်ကကချစ်ပြီဆိုရင်အရန်ကြောက်ဖို့ကောင်းတယ်အောင်မြင်မှုလို့မိတဲ့အတွက်ကျမကျေးဇူးတင်ပါတယ်အဲဒေါ်ဘီဘီလို့ကြားနေတာကျမအနုပညာတက်တန်းရှောင်းမှာဒီ baby set character ကျမတို့အမှတ်တိုင်တစ်ခုပါအဲ့တော့ဒီနာမည်ကြားတိုင်းသမီးစား baby ခေါ်လဲကျမရင်ခုန်တယ်အမှတ်တရတော့မင်းများဆက်ဆားတော့မရှိနေပါဘူးကျမကို support ပေးရဲအကိုညီနန္ဒကျမအရန်ကျေးဇူးတင်ပါတယ်ပြီးတဲ့အခါကျတော့လေဒေါ် baby နဲ့ပတ်သက်ပြီးတော့ကျမကအခုချိန်ထိကျမကိုလွှမ်းမိုးထားတယ်ရှင်ကျမကားရိုက်ပြီးတော့တပတ်လောက်အကြာအထိကိုကျမcharacter မထွက်သေးမထွက်သေးဘူးကျမလို့ရမယ့် item လေးတွေလိုခဲ့ရဆိုတော့ဖုန်းလမ်းဆက်ပြောသေးတာအဲ့တော့ဘုံကပြောတယ်အမလည်းပြန်ရိုက်မလားလို့ပေါ့အခုချိန်ထိလည်းကျမအိမ်မက်ထဲမှာဒိုဘီဘီကရောက်နေတော့မှာကျမအိမ်မက်ထဲမှာရောက်နေတာနှစ်ခုရှိရတခုကတော့ကျမ10တန်းကိုမအောင်သေးဘူး10တန်းဆောင်မွက်ပတ်ဖြည့်နေတာအဲ့ဒါရယ်ပြီးတော့ကျမအဲ့ baby character တွေ shooting သွားနေရပါတော့အဲ့ကျမအခုချိန်ထိကျမအိမ်မက်ထဲမှာရှိနေတော့မှာရှင့်ကျမအနေနဲ့ရတော့လေကျမပုံဖော်လိုက်တဲ့အမှုပညာကျမပုံဖော်လိုက်တဲ့စအယုတ်တိုင်းကိုပြိတက်ကိုကြိုက်နှစ်သက်စေခြင်းလေဒါပေမဲ့ကြိုက်တယ်မကြိုက်တယ်ကျမခံမှန်းလို့မရအောင်ဒီဟာထပ်ပြီးတော့အောင်မြင်လိမ့်မယ်မအောင်မြင်ဘူးကဘယ်လို့မှဟိုပြောလို့မရအောင်ရှင်ပြုစွဲခါကြတော့ဟိုကြည့်ရဲ့ပြိတက်တည်းရဲ့ခံစားချက်ပေါ်မှာပဲမူတည်ရပါတော့သူတို့ပေးတဲ့အမှတ်ပေါ်မှာပဲကျမတို့ကအောင်တယ်မအောင်ဂုံလူထွက်တယ်မထွက်ဘူးဆိုတာဒါပြောလို့ရမယ်ရှင်ဟုတ်တယ်ကျမကအဲ့ဟာကိုဖတ်လိုက်တယ်အာကျမကတော့မုံအရန်မုံသွားပြီပေါ့နော်မုံကြမှာပဲပြောကြမှာပဲဆိုကျမစိုးရိမ်နေအဲ့တော့လဲကျွန်တော် producer ကိုအချိန်ချင်းကျွန်မပြောခေါ်တယ်ပေါ့နော်ဟောမောင်မုံကြမှာနော်တော်တော်ပြောကြအမအဲ့လောက်ထိစိတ်မှုပါနဲ့ relax စိတ်လျှော့စိတ်လျှော့သူတို့အမြန်ပြောတယ်ပေါ့နော်အာလူတိုင်းကတော့ကိုယ်လုပ်တဲ့အလုပ်ပေါ်မှာချစ်စေခြင်းနဲ့ကောင်းတာကိုပဲပြောစေခြင်းတာပေါ့ရှင်သိလားဒါပေမဲ့အခုကပြိသက်တွေကပုံစံပြောင်းသွားပြီအဲ့လိုမျိုးကျမကိုအခုမုံနေထင်တဲ့ဟာတွေဆိုတော့သူကအဲ့လိုမျိုးမခံစားတော့ဘယ်နဲ့ချစ်သွားတာဒေါ်ဘီဘီကြီးကိုချစ်တာဆိုတော့သူတို့ကသူကြီးအောင်ထိလိုက်သေးတယ်အနောက်ကဒေါ်ဘီဘီကြီးတဲ့ဒေါ်ဘီဘီကြီးကိုချစ်တာပေါ့နော်အာအဲ့ဒါပါကျမပြောချင်တာပြိတက်ကဘာမှခံမှန်းလို့မရဘူးသူတို့တကယ်ချစ်ပြီဆိုနှစ်နှစ်ကကချစ်ပြီဆိုရင်အရန်ကြောက်ဖို့ကောင်းတယ်ဒါပေါ့ရှင်အဲ့တိုင်းပါပဲအခုခက်ကကြည်တာမှမြင်တယ်ဒါကတော့တယုတ်ဆောင်တာဒါကတော့ပဲဒါကရိုက်တာနဲ့ဝေအောင်လုပ်တာမိအောင်လုပ်တာပေါ့နော်အဲ့ဆိုတော့သူတို့စိတ်ထဲမှာလည်းဟိုမုန်းနေတယ်ဆိုတော့အဲတယုတ်ဆောင်ဆိုတော့သူတို့မှရှိမနေဘူးအဲနောက်ကားကြိုင်ပြန်ချစ်သွားနိုင်တာပဲအဲ့လိုမျိုးပေါ့နော်အာကျမလည်းဒီမှာအချစ်ခံရပြီမဲ့နောက်ကားကြိုင်လည်းမုန်းလည်းမုန်းခံနိုင်ရတာပေါ့ရှင်အာကျမသိရပြီကျမကတော့ဟိုအပြင်ပုံစံပဲလူကျင်တယ်လို့ပြောပါတယ်အပြင်ပုံစံဆိုတာဖူးစုံပေါ့နော်ဖူးစုံပုံစံပဲလူကျင်တယ်အာဒီလိုမျိုးပဲမျက်နှာကိုလည်းအရှင်းထားကျင်တယ်စိတ်ထဲမှာလည်းဘာမှမရှိရဲ့ပုံပေါ့နော်အဲ့လိုမျိုးခက်အေးအေးပေါ့ရှင်အဲ့လိုမျိုးလူကျင်တယ်လို့ပြောပါတယ်ကျမလည်းခုနကအင်တာဗျူးတွေမှာလည်းဖြေခဲ့ပါတယ်ဖူးဆောင်ကိုဖူးဆောင်ကပြန်ပြီးတရုပ်ဆောင်ရမယ်ဆိုတဲ့အခါမှာအာခတ်သလားဆိုလဲမခတ်ပါဟုတ်လွယ်သလားဆိုလဲလွယ်မနေဘူးရှင်အဲ့ဒီပုံမှာတော့ကျွန်မအကောင်းဆုံးဖြစ်အောင်တော့ကြိုးစားတော့မှာပါအဲကျွန်မအပြင်မှာတော့ကျွန်မသိစကားအများကြီးမပြောဘူးလေနော်အဲအဲ့လိုပုံစံလေးပေါ့နော်အဲ့ထဲမှာတူမတွေကိုချက်တယ်တူမတူမစိုးတဲ့တူမရောဒီလိမ်မာတဲ့တူမရောနှစ်အောင်လုံးချက်တယ်တူမတွေချက်တဲ့အတော်ပေါ့နော်အတော်အပြူကြီးပေါ့ဟုတ်အခုနဲ့လည်းပြီးခဲ့တဲ့ရုပ်ရှင်ကားကြီးဆိုတော့ဒါအမွေဆိုင်ဇနီးများဆိုရှင်ဒါတကားလုံးတွဲပြီးတရုပ်ဆောင်ပြရပါပေါ့နော်အာတရုပ်ဆောင်ကိုမင်းကိုကျွန်မချစ်လေးချစ်တယ်ခင်လေးခင်လေးအာလေးလေးလေးစားတယ်ဒရိုက်တာကိုမင်းကိုတော့ကျွန်မနည်းနည်းလက်လည်းကြောက်လည်းကြောက်တယ်အခုကပြောတယ်သူမလိုချင်ဘူးမလားမလိုချင်တဲ့ဟာကိုအဲ့လိုပြောတယ်အခုမှကအရင်တော့ကဒရိုက်တာရဲ့ sense လေးပုံစံလေးလည်းနည်းနည်းတွေ့ရတယ်လို့အခုနောက်ပိုင်းဒါရိုက်တာတွေရဲ့တင်တဲ့ပုံစံလေးလည်းတွေ့ရတယ်ရှင်အဲအဲ့ဒါဆိုကျွန်မကလည်း very excited ပါအခုနဲ့တွေ့ပြီးတော့အလုပ်လုပ်ရမယ်ဆိုတော့အကူကလေအဲပြောတယ်
ခုနလိုလေဟိုသူမကြိုက်ရင်မကြိုက်တဲ့ဟာပြောသူမလိုချင်ဘူးဆိုဥမင်းဝတ်ထားမလိုချင်ဘူးအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးပြောတယ်အဲပြီးရက်ကတင်ပေးလို့ရှိရင်လည်း short to the point တင်တတ်တယ်အာတခါတည်းကိုလောက်ရမဲ့ဟာကိုနားလဲသွားအောင်ခါတည်းပြောနိုင်တယ်ကျမထွေထူးပြောစရာတော့မရှိပါဘူးအာညီမပြောသလိုကျမတောင်းဆိုစရာလည်းပြိတက်ကိုမရှိပါဘူးကျမပြောချင်တာတစ်ခုကတော့ကျေးဇူးတင်ပါတယ်ကျမဆက်ပြီးတော့ကြိုးစားပါအောင်ဒါပါပဲ